အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာလုံးဝနောင်တမရခင်နောင်မကြခင်မှာကျွန်တော်တို့လုပ်ကိုလုပ်ရမယ့်အလေးချင်း73ခုရှိပါတယ်။အဲ့ဒီအလေးချင်း73ခုကလည်းကျွန်တော်ကိုယ်တိုင်လုပ်နေတဲ့အလေးချင်း73ခုဖြစ်ပါတယ်။ပြီးတော့ကျွန်တော်အဲ့ဒီအလေးချင်း73ခုကိုကျွန်တော်ဘာကြောင့်လုပ်ခဲ့ရလဲဆိုတော့နောင်တရခင်ဒီမှာကျွန်တော်သိလိုက်ရတဲ့အတွက်ငါဒါတွေလုပ်တင်နေဆိုပြီးတော့မှကျွန်တော်လုပ်နေတဲ့အလေးအချင်း73ခုဖြစ်ပါတယ်။ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေလုပ်ကိုလုပ်ရပါလိမ့်မယ်အကယ်၍အဲ့ဒါကိုမလုပ်ဘူးဆိုလို့ရှိရင်တော့နောင်တတွေအကြီးကျယ်ရပါလိမ့်မယ်အဲ့ဒီအချိန်ကြမှာငါဟာသွားပြီးငါအရင်တုန်းကမလုပ်ခဲ့ဘူးဆိုပြီးတော့မှနောင်တရပြီးတော့မှဘဝမှာအရှုံးကြီးရှုံးပါလိမ့်မယ်โอเคအဲ့တော့အဲ့ဒီ73ခုတွေကနံပါတ်1တခုကကျွန်တော်တို့ပါလဲဆိုတော့ exercise လုပ်ပါလေ့ကျင့်ခန်းတွေလုပ်ပါကိုယ့်ရဲ့ခန္ဓာကိုယ်ကကောင်းနေတော့ကိုယ့်ရဲ့ခန္ဓာကိုယ်ကအလုပ်လုပ်နိုင်တော့မှကျွန်တော်တို့လေ့ကျင့်ခန်းလုပ်ပါအဲ့တော့တော်တော်များများအသိတယ်ကျွန်တော်တို့ exercise လုပ်ရမယ်လေ့ကျင့်ခန်းလုပ်ရမယ်ဒါပေမဲ့ဟာလာမနှက်ဖြန်လုပ်မယ်တပတ်ခါလုပ်မယ်နောက်လာလုပ်မယ်နောက်နှစ်လုပ်မယ် ਨੇ အချိန်ဆွဲလာတာအဲ့တော့ကျွန်တော်ဆိုလို့ရှိရင်လေဟာလာကိုဗစ်ဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်နောက်လာမှလုပ်မယ်ဟာလာနောက်ထပ်ဘယ်တော့မှလုပ်မယ်ဆိုပြီးတော့မှအချိန်ကြီးဆွဲလာလိုက်တာကျွန်တော်တော်တော်ကြာသွားတယ်ကြာသွားတော့ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့ခန္ဓာကိုယ်ဝလာတယ်နောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့တွေးတိုးခြင်းတဲ့အထိအောင်ဖြစ်လာတယ်နောက်ကျွန်တော်ဘာတွေဖြစ်လာလဲဆိုတော့ထိုင်တာများတဲ့အတွက်ကြောက်ကမှကြောက်တဲတာတွေဖြစ်လာတယ်အဲ့တော့ဒီဗီဒီယိုကြည့်ရလူငယ်နဲ့မိတ်ဆွေအခုချက်ချင်းဒီနေ့ကစပြီးတော့မှအလေးချင်းလေးထလောက်ရမယ့်တစ်ခုဒီပါလဲဆိုတော့ exercise လုပ်ပါအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်ဒီတရက်ကိုအနည်းဆုံး나ယူဖို့လုပ်ပါတယ်တစ်ပတ်ကို5ရက်လုပ်ပါတယ်ဒီဗီဒီယိုကြည့်ရလူငယ်နဲ့မိတ်ဆွေနောက်တော့မရဖို့အတွက်နံပါတ်1တစ်ချက် exercise လုပ်ပါနံပါတ်2တစ်ချက်နဲ့အရေးကြီးဆုံးတစ်ချက်အဲ့ဒါကကျွန်တော်တို့အခုချက်ချင်းကိုလုပ်ရမှာအဲ့ဒါကပါလဲဆိုတော့ကျွန်တော်တို့ရဲ့ dental health ပါသွားနဲ့ပတ်သက်တဲ့ကျန်းမာရေးပါအဲ့တော့ကျွန်တော်ကဟိုတုန်းကရွာမှာမွေးတဲ့သူဖြစ်တဲ့တို့ကကျွန်တော်ကမသိဘူးသွားရဲ့အရေးပါမှုတွေဟလာသွားနဲ့ green တန်ရှင်ရေးတွေကျွန်တော်နားမလည်ဘူးနားမလည်တဲ့ခါမှာဘာဖြစ်လဲဆိုတော့သွားတွေကျွန်တော်တို့ပျက်စီးတယ်ဟလာသွားတွေမကောင်းဘူးအဲ့ဒီအတွက်ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဟလာသွားကြိုက်တာတွေသွားနာတာတွေဖြစ်လာတယ်ကျန်းမာရေးတွေထိခိုက်လာတယ် productivity လို့ခေါ်တဲ့လုံနိုင်စွမ်းအားတွေကျလာတယ်အဲ့တော့အခုတော့ကျွန်တော်ကဘာလုပ်ရလဲဆိုတော့သွားနဲ့ပတ်သက်ပြီးတော့မှတအားကိုကျွန်တော်အလေးထားလာတယ်ဟုတ်လားဆလေးတောက်တာကွန်ဆာတာလုံးဝမလုပ်တော့ဘူးနောက်ပြီးတော့မှဟုတ်လားတစ်နှစ်တစ်ခါကျွန်တော်သွားတွေချစ်တယ်အဲ့တော့သွားဆိုလို့ရှိရင်လည်းဟုတ်လားညတစ်ခါမနေ့တစ်ခါတိုက်ပြီးတော့မှအိတ်တယ်အဲ့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေလေးအကယ်၍ကိုကကွန်နေစားနေတာပဲဖြစ်ဖြစ်ဆလေးတွေတောက်နေတာပဲဖြစ်ဖြစ်တို့ဘာလုပ်ကြမလဲဆိုတော့ကိုရဲ့ dental health လို့ခေါ်တဲ့သွားနဲ့ပတ်သက်တဲ့ကျန်းမာရေးကိုဂရုစိုက်ပါအခုကရေဂရုစိုက်ပါဆိုတော့အသက်တွေကြီးလာမှဒုက္ခရောက်တဲ့အချိန်ကြမှနောင်တရနေလို့မဖြစ်ဘူးဒါကဒုတိယအလေးချင်းတစ်ခုပါတတိယအလေးချင်းတစ်ခုတွင်လည်းဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ write daily ပါဟုတ်ပါတယ်ဆိုတော့နေ့တိုင်းရေးပါမှန်ပါတယ်ကိုကစာရေးဆရာမဟုတ်ဘူးကြပြားဆရာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့နေ့တိုင်းရေးရမယ်ကျွန်တော်တို့ journal ရေးတယ်လို့လည်းပြောတယ်အဲ့တော့မနက်လင်းလာပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်တယ်လို့ဆိုတော့ဒီနေ့ငါဘာတွေလုပ်ရမလဲမနေ့တုန်းကသင်ခန်းစာတွေဘာတွေရှိခဲ့တယ်လဲငါရဲ့ရည်မှန်းချက်ပန်းနိုင်တွေကဘာတွေလဲငါရဲ့အားသာချက်တွေကဘာတွေလဲငါရဲ့ဘဝဥတည်ချက်ကဘာတွေလဲဆိုတာကိုကျွန်တော်တို့နေ့တိုင်းရေးပါနေ့တိုင်းလုပ်ပါအခုကစပြီးလို့လုပ်ပါဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေအောင်မြင်ခြင်းနဲ့ကြီးပွားထုတ်တဲ့ခြင်းနဲ့နောင်တမရခြင်းမှုဆိုရင်လုပ်ပါဆိုတော့အဲ့လိုရေးလိုက်ခြင်းအဖြစ်ကိုကကိုယ့်ရဲ့ဘဝကို reflect လုပ်ပြီးသားဖြစ်သွားတယ်ကိုကိုကိုပြန်ပြီးတော့မြင်လို့ရတယ်ငါဘာတွေလုပ်ဖြစ်တယ်လဲဘာတွေလုပ်နေတယ်လဲငါဘဝရဲ့ရည်မှန်းချက်ကဘာတွေလဲငါလူကျင်တာကဘာတွေလဲငါဘာတွေမှားသွားတယ်လဲဆိုတာကိုကျွန်တော်တို့ရည်နေတာဖြစ်တဲ့အတွက် reflective ဖြစ်တယ်ကိုကိုကိုပြန်ပြီးတော့မြင်အောင်မိတယ်သင်ခန်းစာတွေကျွန်တော်တို့ရတယ်အဲဒါဆိုလို့ရှင်တော့နောက်ထပ်မမအောင်ပူကောင်းလာအောင်ကျွန်တော်တို့လုပ်လို့ရတယ်အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေခြာရေးပါနေ့တိုင်းစာရေးပါဒါကအရေးကြီးဆုံးထဲမှာပါတဲ့အလေးချင်းတစ်ခုပါနံပါတ်၄အလေးချင်းကတော့ဒီအနောက်ကျွန်တော်တို့ eat a healthy food ပါတို့ကျန်းမာရေးအတွက်ကောင်းစေမယ့်အစာအသောက်တွေကိုပဲနေ့တိုင်းစားပါကျွန်တော်ဆိုလို့ရှိရင်လေဟိုတုန်းကထမင်းတွေเนาะကာဘိုဟိုက်ဒရိတ်ထမင်းတွေအများကြီးစားတယ်เนาะနောက်ပြီးတော့မှကျွန်တော်အငံတွေအများကြီးစားတယ်စီပါတဲ့ဟာတွေစားတယ်စီကြောတွေစားတယ်အဲ့တော့ဘာဖြစ်လာတယ်လဲဆိုတော့တို့တို့သွေးထိုးတာတွေဖြစ်လာတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်အခုလောလောဆယ်မှာလူတွေသေဆုံးမှုအများဆုံးလူတွေကိုသေစေနိုင်တဲ့ယောဂါကြီးပါလဲဆိုတော့ကျွန်တော်တို့သွေးတိုးယောဂါပဲလေ။အဒီဗီရှင်းတဲ့လူငယ်နေမိတ်ဆွေဘာလို့ရမလဲဆိုတော့ healthy food တွေစားပါ။အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကန်ဆာတွေမဖြစ်တော့ဘူး။အဲ့ဒါစီဂျိုလို့ diabetes စီဂျိုလို့နော်သွေးတိုးလို့ကျွန်တော်တို့မဖြစ်တော့ဘဲနဲ့ပေါ့ပေါ့ပါပါလန်းလန်းဆန်းဆန်းနေလို့ရမယ်။အခုကျွန်တော်ဆိုလို့ရှိရင်ဘာလို့နေလဲဆိုတော့ကျွန်တော် diet စားနေတယ်။လုံးဝအသီးအရွက်ပဲစားတယ်အဲ့တော့အသားဆိုလို့ရှိရင်လည်းအသားငါဆိုလို့ရှိရင်လည်းပြုတ်ထားတဲ့ဟာပဲစားတယ်ကြော်ထားတဲ့ဟာလုံးဝမစားဘူးအဲ့ဒီတော့ကျွန်တော်ဘာဖြစ်လဲဆိုတော့အခုလှုပ်လှုပ်ရတာပေါ့ပေါ့ပါပါရှိတယ်ကိုကိုကိုလည်း satisfy ဖြစ်တယ်ကိုကိုကိုလည်းစိတ်ချမ်းသာတယ် fulfill ဖြစ်တယ်အဲ့ဒီ review ကြည့်တဲ့လူငယ်နဲ့မိတ်ဆွေဒီကတော့ဘာလုပ်ကြမလဲဆိုတော့ healthy food တွေစားပါညကျွန်တော်စီကြော်တွေအရန်ပါတဲ့ဟာတွေအရန်ငန်တဲ့ဟာတွေမစားပါနဲ့အချိုတွေတအားကြီးမစားပါနဲ့
ဒါဘာလို့လဲဆိုတော့ကျွန်တော်တို့ကနောင်ကြသွားမှတိရတယ်ဆိုလို့ရှိရင်နောင်ဓာတ်တွေနဲ့ကျွန်တော်နေရလိမ့်မယ်။ဒါကျွန်တော်ဦးလေးတယောက်ဆိုလို့ရှိရင်ဆေးလိပ်တွေတောက်တယ်။အဲ့တော့အသက်ကြီးလာတဲ့အခါကျောင်းမှာဘာဖြစ်လဲဆိုတော့လေကြောင်းကန်ဆာတွေဒီအဆုတ်ကန်ဆာတွေဖြစ်တယ်။အဲ့ဒီအချိန်ကျောင်းမှာဘာဖြစ်လဲဆိုတော့မျက်ရည်နဲ့မျက်ခွက်နေရတယ်။ဘာမှလည်းပြုပြင်ပြောင်းလဲလို့မရတော့ဘူး။ဘာမှလည်းလုပ်လို့မရတော့ဘူး။အဲ့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေ healthy food တွေစားပါ။နောက်ထပ်အရေးကြီးဆုံးအရာတစ်ခုတော့ဘာလဲဆိုတော့ကျွန်တော်တို့အချိန်မှန်ခြင်းဆိုတဲ့ on time မှာအချိန်မှန်ခြင်းကိုအလေးအကျင့်အလေးအထတစ်ခုအနေနဲ့လုပ်ပါ။ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေလုပ်ပါ။ဘာကြောင့်လဲဆိုတော့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေဒီကျွန်တော်တို့က professionalism ကိုသွားနေတဲ့လူတွေဖြစ်တဲ့အတွက်ဖြစ်ပါတယ်။အဲ့တော့ကိုသည် professionalism ဖြစ်တယ်တခြားသူတွေကကိုယ့်ကိုအလေးထားတာလေးစားတာကိုခံနေတဲ့သူတွေဖြစ်တယ်အောင်မြင်ခြင်းတဲ့သူတွေဖြစ်တယ်အဲ့တော့ကျွန်တော်ဘာလုပ်ရမလဲဆိုတော့အချိန်မှန်အောင်စူးစမ်းပါနောက်အချိန်မှန်အောင်ကျွန်တော်ယူပါတို့အချိန်မှန်အောင်ကျွန်တော်ဆိုလို့ရှိရင်အမြင်လေးချင်းတယ်ကျွန်တော်ရဲ့ daily activities တွေကျွန်တော်ထားတယ်ထားပြီးတော့မှကျွန်တော်ဒီအချိန်မှထားလို့မယ်ဒီအချိန်မှထားလို့မယ်ဒီအချိန်မှထားလို့မယ်ဆိုပြီးတော့မှကျွန်တော်ချရေးထားတယ်ချရေးတဲ့အချိန်လဲအဲ့ဒီအချိန်အဲ့ဒီအတိုင်းကျွန်တော်သွားတယ်သွားတဲ့အခါမှာဘာဖြစ်လဲဆိုတော့ကိုလည်းပြန်လေးစားတယ်နောက်ပြီးတော့မှကိုတငယ်ချင်းတွေနဲ့သွားတွေ့တယ်ဟလာကိုတငယ်ချင်းတွေနဲ့လှုပ်လှုပ်တဲ့အခါမှာလည်းကျွန်တော်ကအချိန်မှန်တဲ့အတွက်သူတို့ကကျွန်တော်ကိုလည်းလေးစားတယ်ဒီတော့ဘဝမှာအောင်မြင်ဖို့လည်းလွယ်တယ်အလေးစားလည်းခံရတယ်နောက်ပြီးတော့မှ professional ဆိုတာကိုခံစားရတယ်ဒီတော့အရေးကြီးဆုံးအလေးအကျင့်အလေးထားတစ်ခုဖြစ်တဲ့အချိန်မှန်ခြင်းဆိုတာကိုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေအခုကလေးကပြုစုပြုထောင်ပါဘယ်သူတွေနောက်ကျကြကိုမကြပါစေနဲ့နောက်ထပ်အလေးအကျင့်အလေးထားတစ်ခုကဘာလို့ရမလဲဆိုတော့ရေများများတောက်ပါရေများများတောက်ပါကျွန်တော်တို့အရေးမကြီးဘူးလို့ထင်ရကောင်းထင်ရနိုင်တယ်ဒါပေမဲ့ကျွန်တော်တို့ရေတောက်ကိုတောက်ပါဘာလို့ရမလဲဆိုတော့ hydrated ဖြစ်အောင်နေပါ dehydrated ဆိုတာကကျွန်တော်တို့ဘာလဲဆိုတော့ရေသက်ခန်းချောက်တာကျွန်တော်တို့ရေများများတောက်ခြင်းအပြင်ဘာကောင်းကျိုးတွေရမလဲကျွန်တော်တို့ကတဲ့ရေကိုလုံလောက်တဲ့ရေပမာဏကိုတောက်ခြင်းအားတဲ့ကိုယ့်ရဲ့ခန္ဓာကိုယ်အပူချိန်ကိုထိမ့်သိမ့်ပေးထားနိုင်တယ်တဲ့နောက်ပြီးတော့မှကျွန်တော်တို့ဟလာခြေစစ်နှက်စစ်တွေလှုပ်လှုပ်တဲ့ခါမှာချောမွေ့နေဖို့အတွက်ရေများများတောက်ဖို့လိုတယ်။နောက်ပြီးတော့ကူးဆက်ယောဂါတွေကာကွယ်ဖို့အတွက်ရေများများတောက်အောင်။နောက်တစ်ခုကကျွန်တော်တို့ရဲ့ sense တွေရဲ့အာဟာရတွေကိုပေးနိုင်ဖို့အတွက်ရေများများတောက်အောင်။ကျန်းမာတဲ့ကိုယ်တွင်းကလီစာတွေရနိုင်ဖို့အတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ရေများများတောက်အောင်။ကောင်းကောင်းအိပ်ပျော်နိုင်ဖို့ရေများများတောက်ပေးရမယ်။အဲ့တော့ကိုကရေများများမတောက်ဘူးဆိုလို့ရှိရင်တဲ့ဘာဖြစ်လဲဆိုတော့အတွင်းထဲမှာရှိတဲ့ကိုအင်္ဂါကလီစာတွေကအာဟာရကောင်းကောင်းမရတဲ့အတွက်သူတို့ကျန်းမာရေးချိုးတဲ့တာတွေဖြစ်လိမ့်မယ်အိတ်မပြောတာမျိုးတွေဖြစ်နိုင်တယ်ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေနောက်ထပ်လောက်ရမယ့်အလေးချင်းအလေးထားတစ်ခုသည်ရေများများတောက်ပါကျွန်တော်လည်းနေ့တိုင်းအလုပ်လုပ်တယ်ရေတောက်တယ်လမ်းလျှောက်တယ်ဒါကိုကျွန်တော်အများကြီးလုပ်ပါတယ်ဒီအတွက်ကျွန်တော်ပို့ပြီးတော့မှကောင်းလာတာကိုကျွန်တော်တွေ့ရတယ်နောက်ထပ်အခုချက်ချင်းလောက်ရမယ့်အလေးချင်းအလေးထားတာဘာလဲဆိုတော့တရားထိုင်ပါ meditation လုပ်ပါအဲ့တော့ကျွန်တော်ဆိုလို့ရှိရင်လည်းမနက်တိုင်းတရားထိုင်ပါတယ်။တရားထိုင်ခြင်းအပြင်ကျွန်တော်တို့ဘာဖြစ်လဲဆိုတော့ကိုယ့်ရဲ့ stress တွေကိုဟုတ်လားကိုယ့်ရဲ့စိတ်ပူပန်မှုတွေကိုယ့်ရဲ့စိတ်ဖိစီးမှုတွေကိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ remove လုပ်လို့ရတယ်။ဖယ်ရှားဖြစ်လို့ရတယ်။အဲ့တော့အနည်းဆုံးကျွန်တော်တို့တရက်ကို minute 20ဒါမှမဟုတ် minute 30တနားရီလောက်တရားထိုင်ခြင်းဒီဘာဖြစ်စေလဲဆိုတော့ကိုယ့်ရဲ့ stress တွေ release ဖြစ်စေတယ်။နောက်ပြီးတော့မှတစ်ခုခုအပေါ်မှာကျွန်တော်တို့က focus လုပ်လိုက်ပြီဆိုလို့ရှိရင် concentration အပြည့်ဒါကျွန်တော်တို့ကတမာရီအပြည့်နဲ့အာရုံစိုက်လို့ရတယ်။ဘာသာရေးအတွက်လည်းကောင်းတယ်။နောက်ပြီးတော့မှကိုယ်ဘဝအတွက်ဟုတ်လားကိုယ့်ရဲ့အလုပ်အကိုင်ပြီးမြောက်ဖို့အတွက်လည်းအရန်ကောင်းတယ်။အဲ့တော့ကျွန်တော်ခဏခဏပြောပါရစေ။အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဒီနေ့စပြီးတော့မှလေ့ကျင့်လေ့ထလုပ်ရမယ့်အရာစီပါလဲဆိုတော့ do meditation ပါ။နောက်ထပ်အခုချက်ချင်းစလုပ်ရမယ့်အလေးချက်လေးတစ်ခုကပါလဲဆိုတော့ကိုယ့်အတွက်အဆင်မပြေတဲ့အရာကိုယ့်အတွက်လုံးဝကိုအဆင်မပြေတဲ့အရာဆိုလို့ရှိရင်တော့ no လို့ပြောရဲဖို့လိုတယ်။ no လို့ပြောနိုင်ဖို့လေ့ကျင့်ပါ။no လို့မပြောတဲ့အတွက် yes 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 နဲ့ပြောနေရင်လည်းဘာဖြစ်သွားလဲဆိုတော့ကိုယ့်ရဲ့အချိန်ကြီးပါသွားတယ်ကိုယ့်ရဲ့ပျော်ရွှင်မှုကြီးရော့ကျသွားတယ်အဲ့တော့ဒီကနေ့ကျွန်တော်ဘာလုပ်မလဲအဲ့တော့ကိုယ်မလုပ်ချင်တဲ့အရာကိုယ့်အတွက်လုံးဝ confident ရမဖြစ်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းတွေဟဲ့လားကိုယ့်ရဲ့မိသားစုတွေကဇွတ်လုတ်ခိုင်းအောင်တောင်မှ no လို့ပြောနိုင်အောင်ကြိုးစားပါအာမနာပါနဲ့ခုနပြောလိုပဲအာနာလိုက်ပြီဆိုတာနဲ့ကိုယ့်ရဲ့အချိန်ကြီးပါသွားလိမ့်မယ်ကိုယ့်ရဲ့ energy တွေပါသွားလိမ့်မယ်နောက်ပြီးတော့မှကိုယ့်ရဲ့ဟဲ့လားစိတ်ကြီးစရာကောင်းတဲ့အချိန်တစ်ချိန်ကိုကျွန်တော်ရသွားလိမ့်မယ်ကိုယ့်ရဲ့တန်ဖိုးရှိတဲ့အချိန်တွေကိုပေးလိုက်ရလိမ့်မယ်အတိမရကြည့်နေလူငယ်နဲ့မိတ်ဆွေလောက်ရမယ့်အလေးချင်းအလေးထားတစ်ခုဒီပါလဲဆိုတော့ no လို့ပြောနိုင်အောင်လုပ်ထားပါအဲ့ဒီအလေးချင်းကိုရအောင်လုပ်ထားပါနောက်ထပ်အရေးကြီးဆုံးအလေးချင်းတစ်ခုကတော့ပါလဲဆိုတော့ကျွန်တော်တို့ make family time ပါကိုယ့်ရဲ့မိသားစုနဲ့ကိုအချိန်ပေးနိုင်မှုအလေးချင်းအလေးထားလုပ်ပါအဲ့တော့ဒီခေတ်မှာကျွန်တော်တို့ screen time နဲ့အရင်များတယ်များတဲ့အခါမှာကိုယ့်ရဲ့မိသားစုနဲ့အချိန်မပေးနိုင်တာမျိုးတွေဖြစ်တယ်
ဲ့တော့ကျွန်တော်ကမိသားစုတစုဟဲ့လားဘလောက်ထီအောင်ရင်းနှီးမှုရှိတယ်လဲဘလောက်ထီအောင်ချိတ်ဆက်နေတယ်လဲဆိုတာကဘာလဲဆိုတော့တယောက်နဲ့တယောက်အချိန်ပေးနိုင်မှုပေါ်မှာအခြေခံတယ်အဲ့တော့တယောက်နဲ့တယောက်ကျွန်တော်တို့အချိန်နေပေးပါသူတို့တို့အချိန်ဖန်တီးထားပါဖန်တီးထားပြီးတော့မှသူတို့နဲ့အတူတူနေပါအဲ့ဒါဆိုလို့ရှိရင်တော့ကိုယ့်ရဲ့မိသားစုကကိုယ်နဲ့အတူတူ connected ဖြစ်နေလိမ့်မယ်ဟာခွဲခွာသွားမှတနည်းအားဖြင့်ရောက်သွားမှဟာဒီအချိန်မှငါတို့ရဲ့တူတူဒီလိုမနေလိုက်ရနေခြင်းဆိုတော့တို့တို့နောင်တမရအခုကလေးကဒီဗီဒီယိုရှိနေတဲ့လူငယ်နဲ့မိဆွေမိသားစုတို့အချိန်ပေးပါနောက်ထပ်အရေးကြီးဆုံးအလေးအကျင့်အလေးထားတစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့အိယာထလာပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့အိယာကိုသိမ့်ပါနော်ကိုယ့်ရဲ့အိယာကိုကိုယ်တိုင်သိမ့်ပါကိုယ့်ရဲ့အိယာကိုကိုယ်သိမ့်ခြင်းအဖြစ်ကျွန်တော်တို့အချိုးကျစုတွေအများကြီးရပါတယ်အဲ့တချို့တွေအထင်ပါမယ်အိယာသိမ့်တာပဲဗာမြန်ခတ်လို့လေဟဲ့လားအဲ့ဒီအထက်ကနေဗာမြန်ရစရာရှိလို့လေဗာအကျိုးကျေးဇူးရှိလို့လေဆိုပြီးတော့မှတွေးပါလိမ့်မယ်တကယ်တမ်းပညာရှင်တွေ research လုပ်ထားတဲ့ကျွန်တော်တို့အဖြေတွေရ research တွေရကိုယ့်ရဲ့အိယာကိုအိယာထလာတဲ့ချိန်မှာသိမ့်လိုက်ခြင်းမှာအကျိုးအမြတ်တွေအများကြီးရှိပါတယ်ကျွန်တော်တို့လည်းအိယာကိုသိမ့်လိုက်ခြင်းအပြင်ねဘလို့အချိုးကျေးဇူးတွေရမလဲဆိုတော့ကိုယ့်ဘဝမှာတဲ့ဘလို့ဦးစားပေးတွေရှိတယ်လေဆိုတာကိုသိလာလိမ့်မယ်တဲ့နောက်ပြီးတော့မှကိုယ့်ရဲ့အိယာလေးကိုကိုယ်သိမ့်လိုက်ခြင်းအပြင်လူတွေသိတဲ့ငြင်းချမ်းမှုကို 78% ထီအောင်ရတယ်တဲ့ကိုကဒီအိယာကိုတိမ့်လိုက်တဲ့တော့အလုတ်ကပြီးမြောက်သွားတာဖြစ်တယ်တော့စိတ်ဖိစီးမှုတွေလည်းရော့ကျသွားတယ်တဲ့ကိုကကိုရဲ့အခန်းလေးကတန်တန်တန်ပြန့်ပြန့်ဖြစ်နေတယ်ဗောတယ်ဘာဖြစ်လဲဆိုတော့အဲ့ဒီတန်ပြန့်မှုအတွက်ကိုကတုံ့ပြန်မှုတွေရတယ်စိတ်ချမ်းမြေ့မှုတွေရတယ်တဲ့ဒါကြောင့်မို့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အိယာထပြီဆိုလို့ရှိရင်အိယာတိမ့်ပါတယ်ဒီလိုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေဘာလုပ်ရမလဲဆိုတော့အိယာထပြီးရင်အိယာတိမ့်ပါကိုရဲ့အိယာလေးကိုတက်တက်ရဲရဲခောက်ထားတဲ့အလေးချစ်အလေးထားကိုလုပ်ပါနောက်ထပ်အရေးကြီးဆုံးဒီနေ့စလုပ်ရမယ့်အလေးချက်တစ်ခုကဘာလဲဆိုတော့ be honest ပါတယ် be honest ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကယိုးသားပါယိုးသားလဲဆိုတာဘာလဲဆိုတော့ကိုယ့်ရဲ့စကားလုံးနေနေတဲ့ကိုယ့်ရဲ့လှုပ်ဆောင်ချက်တွေနဲ့ကိုက်ညီအောင်နေတာကယိုးသားခြင်းလို့ပြောပါတယ်နောက်ဒီဗီဒီယိုကြည့်နေလူငယ်နေမျိုးစီဒီကတော့ယိုးသားအောင်နေပါကျွန်တော်ဆိုလို့ရှိရင်ကျွန်တော်ပြောနေကြစကားပါငငယ်တုန်းကတော့လာကုမ္ပဏီမှာလုပ်ခဲ့တယ်လာ policy ရမယိုးသားခဲ့တာတွေကျွန်တော်ရှီကောင်းရှိနေတယ်ဒါပေမဲ့ကျွန်တော်တည်တက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဘာလုပ်တယ်လဲဆိုတော့ be honest ယိုးသားပါဆိုတော့ယိုးသားမှုကိုကျွန်တော်အလေးအကျင့်အလေးထားတစ်ခုလုပ်တယ်အလေးအကျင့်နေနဲ့ကိုလုပ်လာတာအဲ့တော့တခုခုမယိုးသားစရာလုပ်တော့မယ်ဆိုလို့ရှိရင်ကိုကအလေးအကျင့်ဖြစ်နေတဲ့အတွက်မလုပ်ဖြစ်တော့ဘူးထောက်ပါတော့ကိုကအမိုက်ကလေးတစ်ခုခိုင်းလာတယ်အဲ့ဒီအမိုက်ကလေးကိုတနေရာမှာကျွန်တော်ပြစ်ခဲ့လို့ရတယ်ဒါပေမဲ့မဖြစ်ဘူးလုံးဝအမိုက်ပုံးရှိတဲ့နေရာကိုပဲကျွန်တော်လိုက်ရှာတယ်အဲ့တော့အမိုက်ပုံးရှိတဲ့နေရာကိုပဲရောက်ထည့်တယ်ပြောချင်တာပါလဲဆိုတော့ဒါအလေးချင်းအလေးထားတစ်ခုပဲဒီလိုချင်းလူငယ်နေမိဆွေယူသားချင်းဆိုတာကိုဘာလို့ရမလဲဆိုတော့အလေးချင်းအလေးထားတစ်ခုနေနဲ့ကိုဒီနေ့ကစပြီးတော့လုပ်ပါဘာကြောင့်လဲဆိုတော့ကျွန်တော်နောင်ကြမှနောင်ထရမှကျွန်တော်တို့ကစလုပ်တာမဟုတ်ဘဲနဲ့ဒီနေ့ကိုစပြီးတော့မှလုပ်ပါနောက်ဆုံးတစ်ခုနဲ့အရေးကြီးဆုံးအလေးချင်းတစ်ခုကဘာလဲဆိုတော့ဒီနေ့ကိုလုပ်ရမယ့်အလေးချင်းတစ်ခုကဘာလဲဆိုတော့ကျွန်တော်တို့နေ့တစ်နေ့ကိုအမြဲတမ်းအစီအစဉ်ချပြီးတော့မှလုပ်ပါအစီအစဉ်ဆွဲပါမနဲ့အဲ့ရထပြီဆိုတော့လည်းကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အစီအစဉ်နေချပြီးတော့မှရေးပါဒီနေ့ဦးစားပေးတွေပါတယ်လေဒီနေ့ဘယ်အရာတွေကိုငါပြီးမြောက်အောင်လုပ်မလဲဒီနေ့ငါဘလို့အကောင်းဆုံးနေ့တစ်နေ့ကိုဖြတ်သန်းမလဲဆိုတာကိုအစီအစဉ်ချပြီးတော့မှရေးပါအဲ့လိုအစီအစဉ်ချပြီးတော့မှရေးခြင်းအဖြစ်ဟလာကို့အတွက်ဘာတွေကဦးစားပေးဖြစ်နေလဲဘာတွေဦးစားပေးပြီးတော့လုပ်ရမလဲကိုလုပ်ရမယ့်အထက်မှာကြီးတဲ့အရာတွေကဘာတွေရှိလဲသေးတဲ့အရာတွေကဘာတွေရှိလဲကျွန်တော်တို့ဆွတ်ထုတ်နိုင်မယ်ပြန်ကိုလုံးဝမဲ့အရာတွေကိုကိုလုံနိုင်မယ်ပြက်ပြက်သားသားလုံမယ်တိုးပွားအောင်လုံမယ်အဲ့လိုလုံချင်းအဖြစ်ကျွန်တော်တို့ဘာဖြစ်လာမလဲဆိုတော့စိတ်ဖိစီးမှုတွေကျွန်တော်တို့ကြောကြလာတွေ့လိုက်မယ်နောက်ထပ်အရေးကြီးဆုံးအလေးအချင်းအလေးထားတစ်ခုဖြစ်တဲ့နောက်ဆုံးတစ်ခုဖြစ်တဲ့အရာကဘာလဲဆိုတော့ sleep well ကောင်းကောင်းအိပ်စက်ပါဒီဗီဒီယိုကြည့်နေတဲ့လူငယ်နေမိဆွေကောင်းကောင်းအိပ်စက်တဲ့အလေးအချင်းကိုရအောင်လုပ်ပါပညာရှင်တွေသတ်မှတ်ထားတာဒီပါလဲဆိုတော့လူတစ်ယောက်ဒီ9နာရီကနေပြီးတော့မှ9နာရီကြာအိပ်ဆက်သက်ပါတယ်တဲ့အကြာချိန်ပြောတာနောက်ကိုက9နာရီလို့ကိုယ့်ရဲ့ energy ပြည့်သွားတယ်ဆိုလို့ရှိရင်9နာရီအိပ်ပါ10နာရီ9နာရီတို့အိပ်ပါအဲ့တော့တို့ကောင်းကောင်းအိပ်ဆက်ခြင်းအဖြစ်တို့ဘာအကျိုးအမြတ်တွေရနိုင်လဲကောင်းကောင်းအိပ်ဆက်ခြင်းအဖြစ်တို့ဘာဖြစ်မလဲဆိုတော့မနက်လင်းလာတဲ့အခါမှာအိပ်ဆက်မှုကောင်းကောင်းရတယ် energy တွေပြည့်တယ်ပြည့်တဲ့အတွက်ကျွန်တော်တို့ productivity လို့ခေါ်တဲ့အလုပ်ပြီးမြောက်မှုတွေများတယ်အကယ်၍ကိုကကောင်းကောင်းမအိပ်ဆက်ဘူးဆိုလို့ရှိရင်ねယောဂမျိုးစုံတွေဖြစ်နိုင်တယ်တဲ့နော်အဲ့တော့သူတို့ကလူတွေကတချို့ကအစာတွေအများကြီးစားမှဝရတယ်လို့ထင်တာအရေးပြတ်တဲ့သူတည်းလည်းဝပါတယ်တဲ့နောက်ပြီးတော့မှအရေးပြတ်ခြင်းအပြင်အလုတ်ပြီးမြောက်မှုမရှိတော့ဒီလိုကြီးနေလူငယ်နဲ့မိတ်ဆွေသိပါလိမ့်မယ်အရေးပြတ်တဲ့တော့ကိုကအိတ်ချင်တယ်အိတ်ချင်တဲ့တော့လှုပ်လှုပ်ချင်းစိတ်မရှိတာမျိုးဖြစ်နေမယ်အဲ့တော့အရေးပြတ်ခြင်းအပြင်အမြဲတမ်းပြတ်နေမယ်ဆိုလို့ရှိရင်ねနှလုံးယောဂလည်းဖြစ်နိုင်တယ်လို့လေးပြတ်တဲ့ယောဂလည်းဖြစ်နိုင်တယ်တဲ့ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဘာလုပ်မလဲဆိုတော့ကောင်းကောင်းအိပ်ဆက်အနာယူပါကျွန်တော်လည်းအိပ်ဆက်တဲ့အချိန်ဆိုလို့ရှိရင်ကောင်းကောင်းအိပ်ဆက်အနာယူပါတယ်
ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေတို့ကလုံးဝနောင်တမရခင်မှာအခုချက်ချင်းဒီနေ့ကိုလောက်ရမယ်အလေးချင်းအလေးထ73ခုဖြစ်ပါတယ်ဒီ73ခုကလည်းကျွန်တော် online ပေါ်မှာတွေ့ထားပြီးတော့မှကျွန်တော်ကိုယ်တိုင်လုပ်နေတာတွေနဲ့ကျွန်တော်ကိုက်ညီတဲ့အတွက်ကျွန်တော်ဒီဗီဒီယိုရှိတဲ့လူငယ်တွေမိတ်ဆွေကိုပြန်ပြီးတော့မှမျှဝေတာဖြစ်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေတဲ့လူငယ်နေမိတ်ဆွေဟာအကျိုးရည်စုံတွေရလိမ့်မယ်လို့ကျွန်တော်ညွှန်လင်းပါတယ်အကျိုးရည်စုံတွေရရဆိုလို့ရှိရင်တော့အထုံးစံအတိုင်းပဲကွန်မန့်မှာ yes လို့ရေးပေးပါဦးဒီဗီဒီယိုကိုဆုံးထအောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလင်းအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ